ပရိသတ်များအားလုံးကို Nightmare Story Channel ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်။ဒီကနေ့မှထောက်လွှင့်တင်ဆက်ပေးခြင်းတဲ့ဇာတ်လမ်းတစ်ပုဒ်ကတော့စာရေးသူဇော်ထက်ရေးသားထားတဲ့ရှင်ဝနဖရာဤဂမ္ဘီယာအစွမ်းဆိုတဲ့ဝတ္ထုဇာတ်လမ်းလေးပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါဘလို့လိုဝတ်စံတဲ့ဂမ္ဘီယာဝတ္ထုဇာတ်လမ်းလေးတစ်ပုဒ်ဖြစ်မလဲဆိုတာကိုအခုပဲအတူလိုက်ပါလို့အားဆင်ပေးပါအောင်ရှင်။တခါကဖြစ်တယ်။ကျွန်ုပ်ဒီလောကယထာဤပထမတန်းတွင်၌လေကာတဟုဟုတိုက်ခတ်နေသည်ကိုခံစားရင်းတငိမ့်ငိမ့်စီးနှင်လိုက်ပါလာခဲ့ရာကျွန်တော်ဤအာယုံတို့သည်တစားတန်တစားဤတွေလီးလံလာခဲ့၏ပထမတန်းတွင်၌အိစိန်ကလည်းစမက်ကြလာရာအိပ်ပျော်လို့လို့ရှင်နေစင်ပါပဲယထာငိမ့်ကနေထိုးဆိုင်သွားပါတယ်ဘုရားတိတိလေးတစ်ခုတွင်ခတာဝင်ဆိုင်ခဲ့သည်ကိုသိလိုက်ရပါတယ်ကျွန်တော်ကဘုရားဤနှစ်ဖူးစီဆိုင်ပုတ်ကိုလမ်းဆောင်၍ကြည့်လိုက်သည်တွင်ယမန်ဂူဒီဘုရားယုံဖြစ်နေတယ်ကျွန်တော်ဤအခြေတို့ကဘူရာယုံပလက်ဖောင်းပေါ်သို့ရောက်တဲ့ရရပေါ်ရောက်နိုင်ဖို့အလိုအရနဲ့ပင်တိုးတိုက်တက်ရောက်နေသည်ကိုမြင်လိုက်ရပါတယ်။ရင်းတို့ရှိစင်မှာပင်အလုံးထက်တိချရှိနေသလိုကြုံရှင်းတက်ရက်သောနိုင်ငယ်ပိုင်းဒိုတီအိန္ဒိယပစိုးနဲ့ပူးတဲ့အန်ဂါဗက်ထရန်အပေါကုတ်အင်ဂျီတို့ကိုကြာနာစွာစီရင်ထားလေသည့်ပုဂ္ဂိုလ်တို့သည်ကျွန်တော်ဤတွဲကန်းရှိရာစီသို့တက်ရောက်အကင်းပါလာသည့်အကြည့်မျက်လုံးများရှည်နေလေ၏ကျွန်တော်ဤစိတ်၌ထိုလူကြီးလူကောင်းထင်မိတော်လဲကျွန်တော်ဤအခန်းကိုကြော်မသွားပဲအခန်းထဲသူတကားဖွင့်၍ပင်လမ်းလာလေရာကျွန်ုပ်မှပါဆက်ဟောင်းလောင်းဖြစ်သွားရ၏ထိုသူကကျွန်ုပ်ဤမျက်ဆောင်ထိုးအိတ်ဆင်ရှိလူလွတ်နေသည့်ထိုင်ခုံတွင်ဝင်းနေရယူလိုက်ပြီးအပေါ်စင်ပေါ်သို့သူဤထီးရှည်ကြီးကိုဂယုတစိုက်တင်လိုက်လေတယ်တင်းငယ်သောသူဤခရီးဆောင်အိတ်ကိုမူဘေးမှပင်ချခဲ့တယ်ယထာကြီးသည်အသက်ဝင်လာပြီးတငိမ့်ငိမ့်နဲ့ပြန်လိုက်ခေးဆက်ဖို့လုပ်နေပါတယ်ကျွန်တော်လည်းတယောက်တည်းတရှိနေရကပြင်းရီလာပြီးဖြစ်ရာစကားရောဖော်ရောလှုပ်ချင်လာသည်နဲ့နောင်ကြီးကိုကြောင့်တနေရရမှမြင်တွေ့ဘူးသလိုပဲထို့သောအဖော်ဆွဲစကားကိုစားလိုက်မိတယ်အိုးဟုတ်ချင်ဟုတ်မှာပဲကျွန်တော်ကလည်းမွေးစိတ်များရဲ့ဘယင်းဆိုပြီးကြော်ကြားလူသိများခဲ့တာကိုလို့အိုးဟုတ်လားအဲ့ဒါဝိသေသကလည်းအောစရာအကြောင်းတစ်ခုပါပဲလားခင်ဗျာဘယင်ဖြစ်ရမယ့်နေရာကလည်းအစိတ်နေမြင်ပါလေလားကျွန်တော်ဤအပြောကတော့ထေလုံးလိုဖြစ်သွားမည်ရှိရာထိုပုဂ္ဂိုလ်ကခက်တံ့မြတူဝီဝီသွားနေရှိတယ်။ဟုတ်တယ်ဗျခင်ဗျာဖို့တော့တိတ်ပြီးတော့စိတ်ဝင်စားခြင်းစရာဖြစ်ခြင်းမှဖြစ်မယ်။ဒါပေမဲ့ခင်ဗျာသာကျုပ်တို့ရွာတွေကိုပြီးခဲ့တဲ့တလလောက်ကသာရောက်ဖူးမိတဲ့ဧည့်သည်တယောက်ဖြစ်ခဲ့မယ်ဆိုရင်တော့ကျုပ်ဒီနာမည်ဘာကြောင့်ရတယ်လဲဆိုတာလုံလောက်တဲ့အကြောင်းတစ်ခုဖြစ်သွားလိမ့်မယ်။ပြီးတော့ကျုပ်ရဲ့နာမည်ကိုလည်းခင်ဗျားအတွက်မိတ်ဆက်ပြီးသားဖြစ်သွားတော့မှာပေါ့။မွေစိတ်ပြင်းဆိုတော့စကလုံးကြောင့်ကျွန်တော်ထင်မှပြီ။အိုးဟုတ်ပြီ။ကြောက်ခုမှတတိယပြီ။ခင်ဗျားဟာမွေဒီမှာရှိတဲ့အစိတ်အလုံးကိုစုပ်ယူနိုင်တဲ့မွေစိတ်ပြီးတဲ့ဆရာဝန်တယောက်ဖြစ်ရွာထဲမှာတည်ရင်ကျင်းနေသူတယောက်ပဲ။မွေအလုံးရဲ့အစိတ်ကတော့နိုင်စွမ်းရှိတယ်ဆိုတာလေ။ဟုတ်တယ်။အဲ့ဒါအကျုပ်ကိုယ်တိုင်ပဲ။အစိတ်မိထားတဲ့လူကိုကုသပေးခဲ့တာပဲ။ကျုပ်သာအယောက်မမိခဲ့ရင်အဲ့လူရဲ့အစိတ်ဟာဘလောက်ဆိုးရတဲ့အခြေအနေရှိရှိကြောက်ပြတ်သွားစေအောင်ရပ်ပေးနိုင်မှာမဟုတ်ဘူးရောက်နေခရင်ကောပေါ့ဟုတ်လားဗျအနည်းနဲ့အများကတော့ကျုပ်ဘက်ကတက်ဆွမ်းတာကြီးပဲတခါကတော့အစိတ်တွေဟာငွေကြေးခံရတဲ့လူရဲ့အသေးနှလုံးတည်းထိပြန့်တက်နေကြလို့ကျုပ်ရဲ့အဆန်းတွေကိမဲ့ခဲ့ရသေးတယ်အချို့အချို့မွေစိတ်တွေဟာထင်တာထက်တောင်အပြန်အမြန်ဆက်နေငွေဟောင်မျိုးနဲ့ငန်းတော်ချာမျိုးဟာတကယ်သိမင်းမွေအမျိုးအစားပဲအဲ့ဒီကြားတွေကရက်စင်းမွေအမျိုးအစားကလည်းတကယ်ကိုသိမင်းပဲအေးဗျာကျုပ်တော်ခင်ဗျားကိုပယောဂဆန်နဲ့ဇွားတစ်ခုခုရှိနေမယ်လို့အမြင်များထင်ရမိတယ်။တကယ်တော့ကျုပ်အစွမ်းထက်ရှီဝါရဲ့အစွမ်းကပိုမယ်ထင်တယ်။ရှီဝါထံမှာပထမယုံကြည်စွာစီးကပ်လိုက်ရတယ်။လောကကြီးရဲ့အကောင်းမှန်သမျှတို့ဟာရှီဝါရဲ့အမိနာမထဲမှာပဲရှိနေတာကိုဗျာ။မနေ့တိုင်းမနေ့တိုင်းတရားထိုင်ရင်ရှီဝါရဲ့အမိနာမကိုအကျိန်တထောင်တိတိယူနေကြပါစရာ။နောက်တော့မှပဲကျုပ်ရဲ့စိတ်ထဲမှာစူးမှုနေတဲ့ခံစားမှုနာကျင်မှုတွေကိုရှီဝါနှစ်ဖျားထံအနှင်းလိုက်တယ်။ရှီဝါအမည်နာမကိုဖြည်းဖြည်းချင်းနဲ့အကျဉ်တစ်ထောင်ရွတ်တယ်လို့တခါတရံလဲအဲ့ဒီအကျဉ်ထက်မကပိုရွတ်လိုက်တယ်။ကျုပ်ရဲ့အဲ့လိုရွတ်တာတွေဟာမွေစိတ်မိထားတဲ့လူတယောက်အဖို့တော့စွမ်းအားရှိတဲ့စိတ်တူအပ်နဲ့ထိုးသွင်းပြီးကုသလိုက်တယ်လို့ရှိတယ်မှတ်တယ်။မွေပေါက်ခံထားရတဲ့လူတယောက်ကိုရှီဝါတစ်ထောင်လောက်ရွတ်လိုက်ရုံနဲ့လုံလိုက်နိုင်မလား။တီချာပို့ရမှဖြစ်မယ်အကျိန်လေးတောင်9000လောက်တော့ရွတ်ဆိုပေးရမယ်အတူတဖြစ်အစိမ့်နေနေနဲ့ပြန့်တက်ခံနေရပြီဆိုတဲ့လူနာတွေအတွက်လေ
မှန်ပြောရလျင်မူကျွန်တော်၏ခံစားချက်ထဲမှာအန်အော်ဂျင်တစ်ပိုင်းနဲ့တန်တရာရှိရခြင်းတဝက်တို့အချိုးကျပေါင်းစပ်နေပါတယ်သူတော်စင်တစ်ပိုင်း၏အမည်နာမကိုရွတ်ဖတ်တရစေယုံနဲ့မွေစိတ်ကိုပင်ပြည့်စည်နိုင်သည်ဆိုခြင်းမှာတော်ယုံတန်ယုံနားလေရခက်သာကျွန်တော်၏မိကုံစကားတိုင်း၌မယုံနိုင်သောအကြောင်းတစ်ခုအတွက်တေချာအောင်စူးစမ်းသလိုရှိနေပြီလဲမိမာမလွယ်ပါရှင်ဝနမည်ရွတ်ရုံနဲ့လူနာရှင်တွေစီကတခါတခါဘလောက်တောင်အခကျင်းဝင်ရတတ်တယ်လေရူဘီဝေနှစ်တန်းသုံးတန်းတော့ရမြဲပါကျွန်တော်ဤအမေးစကားကြောင့်ခိတမြနှုတ်ဆွန်းအားသွားပြီးမှဖြေခဲ့ပါတယ်ကျုပ်ရဲ့အဆောင်ရှောက်တွေကလည်းဒီနေ့ထက်ဒီနေ့နှစ်တန်းထက်မနည်းကောင်းစုပြီးတယ်လေတိတွင်လည်းမနေ့တိုင်းနိုင်နဲ့ချီပြီးတော့ကျုပ်တရားထိုင်ခဲ့ရတယ်စနုတို့စည်းလာတော့ရထားကြီးသည်မွေတန်နဲ့မွေတွန့်လိုပင်တန်လန်းပေါ်မှာကွကွဝိုင်ဝိုင်နဲ့ဆက်လက်ကခေါင်းမောင်းလာခဲ့ပြန်ပါ၏ထို့ချိန်မှာပင်မွေစိတ်ပရင်ထံကျွန်ုပ်ကသူကုတ္တရာတွင်အခက်အခဲကြုံရသည့်သောစိတ်ဝင်စားဖွယ်ရာဖြစ်ရမျိုးကြုံဘူးသေးခြင်းရှိမရှိဆိုသည်ကိုလည်းဇာယီဆရာ၏ခန်းစားချက်ဖြင့်စူးစမ်းလိုက်ပါသည်ကျွန်ုပ်၏အသွေးမှာကြောက်ကြားနေသူခွဲစိတ်ဆရာကြီးဟာခွဲစိတ်ခုံမော်ကအတွေ့အကြုံတစ်ခုကိုပြောပြပေးဖို့တောင်းခံသူနဲ့မချာရှိသွားလိမ့်မည်လားမပြောတတ်ပါသူကလည်းငကူကလေးကပြောပြဖို့စိတ်အားထက်သန်နေခြင်းဟာရှိထို့အခါသူပြောပြခြင်းနေသောအကြောင်းအရာတို့ကိုတစားစင်တိုင်းဝိုင်းချင်းပြုမနေတော့ပဲချက်ချင်းပင်ပြောပြလာခဲ့ပါတယ်။သူပြောပြသည့်ဖြစ်ရတူမှာငယ်စဉ်တောင်ကြီးကဖြစ်ရတူနဲ့ပေါင်းဆက်လာရလျက်ကျုပ်ကငယ်စဉ်တောင်ကြီးဘဝကလေးကပဲမွေရီဆိုတိတ်ဆွလန်းခဲ့သူပါပဲ။ကျုံနေထိုင်ခဲ့ရတဲ့ကြီးရွာထဲမှာဆိုလေမျက်ပင်ချုံပုတ်တည်တဲ့မကြဝင်သွားတတ်တဲ့မွေတို့တွားသွားတဲ့တဝါတို့ရှော့ကနေရှော့ကနေရှိတတ်တာကိုခဏခဏကြုံတွေ့ရင်းနေနေခဲ့တဲ့ဆိုပါတော့လေ။အဲ့ဓာရီကိုပဲဆွလန်းပြီးဆောင်ကြည့်မိခဲ့တယ်။ကျောင်းရောက်ကောင်းမှလေမခံစားနိုင်ခဲ့ဘူး။ပျော်ရွှင်ကျဉ်းနူးမိတယ်လို့တောင်ခံစားမိတယ်လို့လိုပဲ။အဲလိုနဲ့ကျုပ်စစ်ချောင်းနဲ့တည်းပြည်လာတဲ့နေ့တနေ့ကမူယောက်ကြီးတကောင်နဲ့မမျှော်လင့်မဲစုံပြီးခဲ့ရတယ်ဆိုပါတော့။တရက်ပင်တပင်ရဲ့အရေးအောက်ကဖြဲလျှောက်လာခဲ့တော့မှပဲ။ V အမတ်သားထင်ရှားပေါ်နေခဲ့တဲ့မူယောက်ကြီးတကောင်ကျုပ်ရဲ့ရှေ့တည်းရှူးကနေပပင်းထောင်လာကိုမြင်လိုက်ရတာနဲ့ကျုပ်အသေးတွေအေးကနေခံစားလိုက်ရတယ်။ကြောက်လို့ရှေ့မတက်ရဲတော့ပဲရက်လက်စနေရာကနေပဲ။အိုးကြီးမြင့်လာတယ်ရှင်။ကျွန်တော်အပေါ်ဘာဖြစ်လို့အမောင်းအညူကြီးမားနေရတာလဲလို့ကျုပ်ရဲ့ခေါင်းနဲ့ဝင်လာတဲ့စကလုံးတွေကိုခက်ကြက်ကြဲပဲရွတ်ဆိုမိသွားခဲ့ရတယ်။ပပင်းထောင်နေတဲ့ငွေကြီးလဲချက်ချင်းမန်းလျှော့ချသွားရင်တစ်ပင်နောက်ဖက်ဝင်သွားတာကိုတအံ့တော်ပဲမြင်လိုက်ရတယ်။အဲ့ဒီကအစပြုခဲ့တာပါပဲ။ကျုပ်မဒီလိုအကြောင်းမျိုးမှသာမဟုတ်ပဲ။တခြားအကြောင်းတွေမှာပါဒီမြောက်နိုင်မဲ့ဆွမ်းအားရရှိနေတာကိုပါကျုပ်ကိုကျုပ်တတိထားလာခဲ့မိတယ်။ကျုပ်ရဲ့ယူသေးကိုင်းဆိုင်မှုတိုင်းကိုမွေတွေနဲ့ဆက်နွယ်သွားနိုင်တာသိလာခဲ့တယ်။ကျုပ်ချိုးချံရောင်ရဲ့အကျင့်တွေတရားထိုင်အကျင့်တွေပဲကိုအဲ့ဒီချိန်ကစလို့လိုက်စားဖြစ်တယ်။အဲ့လိုတရားထိုင်တဲ့အကျင့်တွေပါများများရလာခဲ့လို့လေရေရွာတစ်ခုလုံးမှာကျုပ်ရဲ့အောင်မြင်နေတဲ့တည်င်းတွေကနေမွေစိတ်ပရင်ဆိုတဲ့ဘွေမီနာမကိုပါရလာတယ်ဆိုပါတော့ကျုပ်သက်၁၈နဲ့မကြုံခင်မှာပဲကျော်လေးဟာမွေကိုက်လူနာတတော်များများကိုအစိတ်ပြောင်းလုပ်ပြီးအသက်ပေါင်းများစွာကိုကျုပ်ကတင်နိုင်ခဲ့တယ်။ကျုပ်တက်နိုင်လာတဲ့နောက်ပိုင်းရွာထဲမှာမွေပေါလို့အဆုံးရှုံးခံရတဲ့လူမရှိသလောက်ဖြစ်သွားရတယ်။ကျုပ်တည်းတော်မီလို့ပြန်နှက်လာတဲ့အတွက်ဘယ်လိုအရက်တွေမှာမွေကိုက်ကကျုပ်စီကိုပြေးလာတတ်ကြတယ်။အဲဒီလိုနဲ့ကျုပ်ဆော့ဆော့တုန်းကမေးခဲ့တဲ့ကျုပ်ဆွမ်းအားပြသဖို့ခက်ခဲသွားတဲ့စိတ်ဝင်စားဖွယ်ရအကြောင်းလေးတခုကျုံလာရတော့တာပါပဲ။ဘူရာယုံနဲ့သုံးပိုင်းတော့ဝေးမယ်။ရွာစနပ်ပေါလိတခုမှာဆိုပါတော့အသက်အရွယ်14နှစ်သာသာရှိမဲ့မိန်းကလေးတယောက်ဟာမိဘတွေနဲ့အတူနေထိုင်ရကအစပြောရမယ်။အဲ့ဒီမိန်းကလေးဟာရုပ်ရည်ကြည့်ပြောရှုပြောရှိပြီးကျမကြီးထောင်းထောင်းမြင်နေတဲ့လက္ခဏာလေးရှိတယ်ဆရာ။အဲ့ဒီမိန်းကလေးမှာအထူးခြားဆုံးကတော့မျက်လုံးတွေမွေးလိုညှိုးအားကောင်းနေတယ်လို့တင်စားရမလားမသိဘူး။ဝိုင်းဆက်ပြီးလက်ပြောင်းနေတာပဲ။အိမ်တော်မကြသေးတဲ့သမီးပြိုမိန်းကလေးတိုင်းမိဘရဲ့ဝေယဝစ္စအမှန်တမျှလုပ်ပေးရသလိုအဲ့ဒီကောင်မလေးလည်းမိဘတွေရဲ့နှွားတွေကိုကြောင်းပေးရတယ်။တနေ့မနက်မိန်းကလေးနှွားကြောင်းရင်ညောင်မောင်းစိတ်ပင်ကျင်းတာအရာမှာလူလင်ပြူတယောက်အရေးချီမြင်ရတာဆိုတော့မိန်းကလေးလည်းဇဝီဇဝါစိတ်ဖြစ်သွားတယ်။ပြူရည်သူတို့ထုံးစံတိုင်းအဲ့ဒီပလွေတန်တက်တဲ့ကိုနားရဲကြားရောက်နေပြီးရှင်ခေါင်းတန်လေးနဲ့ပြန်လာခဲ့တယ်။နောက်တနေ့ရောက်သွားမှာပဲတာယာလာပါတဲ့ဝင်းပလွေတန်တက်တဲ့ကိုမနေ့ကနေရာကနေပုံးခွေပြီးမှုန့်နေတာဖြစ်မှာပဲလို့ခန်းစားလိုက်ရပြန်နေ။ဒါပေမဲ့လူရဲလူရောင်မမြင်ရပဲသစ်ပင်ကြီးတွေကလိုပဲကြားနေရတာမိန်းကလေးလေးဒီတခါတော့ကြောက်လာခဲ့ပြီးနွားတွေနဲ့ပြန်လာခဲ့မိတယ်။အဲ့ဒီညနေကျမှပဲမိဘတွေကိုအဲ့ဒီအကြောင်းပြောပြမိသွားတယ်။အဲ့တော့မိဘတွေက
တမီးစကားကိုသဘောကျမိတယ်လို့ရေးရတာပေါ့သူ့မိကသမီးကိုတယောက်ယောက်ကကြောက်အောင်ခြောက်တာလေဖြစ်နိုင်တာပဲလို့ထင်ကြပေးတယ်ဒီတော့အဖေရပါဒီလိုတော့ဟောမယ်မထင်ဘူးဒုက္ခထဲမှာကိုဆွဲလမ်းပြီးတဲ့မမျိုးပြတယောက်ကိုကြောက်အောင်တိုက်ခိုက်မယ်ဆိုတဲ့စိတ်ကူးတွေနဲ့ယောက်ျားသားမျိုးတော့ရှိမှာမဟုတ်တော့ပါဘူးလို့ကြည်စင်တယ်လို့ဆိုပြန်တယ်နောက်ကြတော့မှကမလီမိခင်ကအဲ့ဒါကိုတိတ်အေးတိတ်တလို့အစွဲလန်းထားမနေပါနဲ့တမီးရေတကယ်လို့နောက်တစ်ခါအဲ့ဒီလိုပလူရီတန်မျိုးတွေကြာလာရင်တမီးစမ်းပြီးတော့လေချုံကြည့်လိုက်စမ်းအဲ့ဒီပလူရီတန်ရှင်ဘယ်လိုတွေဖြစ်သွားရမလဲဆိုတာမိမိတို့ကိုပြန်ပြောပြဖို့ကိုယ်ဟုတ်ပြီလားဆိုပြီးအဲ့ဒီကြောင်ကိုနေကောင်းချုပ်ပြလိုက်တယ်ဒီတခါမနဲ့ရောက်လာပြန်တာနဲ့မင်းကလေးဟာဟိုရင်တွေလိုကြောက်တာမျိုးအံ့ဩတာမျိုးလိုမဟုတ်တော့ပဲစိတ်ဝင်စားတဲ့စိတ်အသင်နဲ့ညောင်မောင်းစိတ်ချင်တာကိုကက်ခဲတာမျိုးပေါ့ဆရာအဲ့ဒီခဏမှာပဲညောင်မောင်းစိတ်ပင်ကြီးရဲ့အောက်ကပလူရီတန်ဟာရုတ်တရက်ထွက်လာတယ်။မိန်းကလေးရင်းတွေဖိုးသွားတယ်။မိန်းကလေးကစိတ်အာရုံတွေအလုံးကိုပြန်ဆူစေးလိုက်ရင်ကသူ့ရဲ့မိမထားတဲ့တိုင်ပလူရီတန်အလိုက်လေးချွန်တန်လေးပြန်ပေးမိသွားတယ်။အဲ့ဒီတခဏပလူရီတန်ပျောက်သွားတယ်။မိန်းကလေးလည်းဒီလိုဆုံးလာရတော့အယံကိုပဲထိတ်သွားတယ်။ထပ်ပြီးစိတ်ကိုတင်းလိုက်ပြီးလေးထက်ချွန်ကြည့်လိုက်တယ်။တန်စင်အလိုက်ထန်ကရိုင်းကြကြတစ်ချိန်စားနှစ်ချိန်စားချွန်ပြီးတော့စောင့်ကြည့်လိုက်တယ်။အဲ့ဒီချိန်မယုံကျင်နိုင်စရာအဖြစ်အပျက်တစ်ခုကိုစုံတွေ့လာပါရော။ညောင်မုတ်စိတ်ပင်ကြီးရဲ့အမြင့်အောက်ခြေလိုင်းကနေချောင်းမွေပြောင်းဤနေတဲ့လုံးရှည်ရှည်ကြီးဟာဖြည်းဖြည်းချင်းတဝါသွားပြီးထွက်လာရင်ကသူ့မဲ့မဲပြောင်းလာတဲ့ကိုကြီးကိုတွေ့ရွေ့နေပဲထောင်းလာတော့မှငွေရောင်ကြီးတကောင်ဖြစ်နေမှန်းသိလိုက်ရတဲ့မင်းကလေးရာတကူလုံးအေးဆက်တောင်းတင်းလို့သွားရတယ်ပေါ့။အဲ့ဒီငွေရောင်ကြောက်စရာကောင်းဆောင်ဖြစ်တဲ့ငွေရောင်ပရင်လေးမင်းကလေးကြောက်စိတ်တွေနဲ့မင်းတက်မိနေပြီးလက်နှစ်ဖက်ကိုတအားဆုပ်ရက်နေမိခဲ့တယ်မူယောက်ကြီးနှစ်ခိုက်အကွာလောက်ထိပြန်လို့တပြေးပြေးတိုးကပ်လာရင်ရုတ်တရက်အရေးအယောင်မပြအချက်ပေးမနေတော့ပဲသူ့ရဲ့ကိုကိုထောင်းလို့လှောက်ရှာခဲ့ပြီးကျူးတချောင်းလိုပဲမင်းကလေးရဲ့ကိုကိုကြောင်လိန်ပက်ကလေးပက်လာတော့တယ်မင်းကလေးရဲ့ကိုကိုကြောင်လိန်ပက်ကလေးပက်လာတော့တယ်မင်းကလေးကကြောင်လုံးခဲ့ပြီမဲ့တိန်ငယ်အောင်မအောင်ငုံမိလိုက်တာကပဲအနေမှန်တယ်လို့ဖြစ်လာခဲ့ရတယ်အဲ့ဒီအချိန်ညောင်မောင်းစိတ်အနီလမ်းကြောင်းလေးပေါ်စိတ်တွေကြောင်းပြီးဖြတ်သွားတဲ့ကောင်လေးတယောက်အဲ့ဒီမွေးချင်းနဲ့မိန်းကလေးတို့ရဲ့အခြေအနေကိုမြင်သွားတာနဲ့ကြောက်အားလန့်အားမိန်းကလေးရဲ့မိဘတွေစီကိုပြေးတိုင်နေမိဘတွေကလည်းအယံထိတ်ထိတ်ပူပူနဲ့ရှိသွားရင်တမီးနဲ့မွေးချင်းရှိတဲ့နေရာစီကတုတ်ကရိုက်ပဲပြေးခဲ့မိတယ်ရောက်တော့စိတ်ခိုက်กว่าမှာပဲရှေ့ချင်းတက်လိုက်ခဲ့ပြီးတမီးကိုမေးချင်တာတွေမေးတယ်တမီးကလည်းဘာမှမပူပါနဲ့ဆိုတဲ့အပြောမျိုးကိုတတိမေးလို့မေးကြမှာလမ်းဖြည်းဖြည်းရှောင်းလို့ပြောလို့တယ်မွေဟောင်ကြီးကတမီးကိုအနေပြုတာမဟုတ်ပါဘူးလို့ဒါပေမဲ့သူ့ဖေကမွေဟောင်ကြီးအရေးပတ်ကြီးကနေတမီးကျွတ်အောင်မတော့ပြီးကဲတင်နိုင်အောင်စူးစမ်းကျင်နေခဲ့တယ်နောက်ဆုံးတော့ရွာသားတွေဟာကျုပ်ရဲ့တရင်ကြားထားနေကြတာဆိုတော့ကျုပ်စီပဲပြေးလာပြီးအခုညီတောင်းခဲ့ကြတော့တယ်ကျော်လေးနှစ်မိုင်လောက်အကွာကအဲ့ဒီရွာလေးစီမြို့ဝနေတစ်စင်အရောက်သွားပြစ်တယ်ပေါ့ဗျာအဲ့ဒီမှာပဲကျုပ်ဒီမင်းကလေးကိုစပြီးတော့မြင်ဘူးတော့တာမျိုးလုံးလေးတွေဟာဝိုင်းပြီးတော့လှလှပပနဲ့ညှို့တက်တစ်ဖြက်ဖြက်ပြေးနေခဲ့တယ်။လောက်ချီရနေတဲ့ပုံစံနဲ့ရွာသူရွာသားတွေရက်နေခဲ့တဲ့မိန်းကလေးတယောက်ရဲ့ကိုလုံးကိုမွေရောက်ကြီးကသူ့ရဲ့ပြောင်းချောပြီးမဲနေနေတဲ့ကိုလုံးကြီးနဲ့ကျူးတချောင်းလိုပဲတပတ်ချင်းကြောင်လိန်ပတ်နဲ့ပတ်ထားခဲ့တယ်။မိန်းကလေးရဲ့ကောင်းပေါ်မှာမွေရောက်ကြီးရဲ့ကောင်းပိုင်းကထီးလိုပဲအုံမိုးပြီးကျောင်းရဲ့မျက်လုံးထဲမှာဤချင်းနိုင်ငံကနတ်ဘုရားမကိုတောင်းပြေးပြီးတော့မြင်ရောင်မိသေးတယ်။ကျောင်းကအစိမ်မောမောနဲ့စောင်းစားကြီးရှုနေကြတယ်ရွာသားတွေကိုဂိုက်20ငါးဂိုက်လောက်အကွာဝေးမှာငင်းငိမ့်နေကြဖို့အချက်ပြလိုက်ရတယ်။ညောင်မောင်းစိတ်ပင်ကြီးနဲ့မိန်းကလေးနဲ့မွေဟောင်ကြီးတို့နဲ့ဈာကွက်လက်ကိုတယောက်မှဝင်မလာဖို့စီတထားလိုက်တယ်။ကျုပ်ကပဲအဲ့ဒီအချားထိုင်လိုက်ပြီးစံတပတ်ထိုင်ဖို့လုပ်ခဲ့တယ်။နှစ်မိနစ်တသက်လောက်မျက်လုံးပိတ်မိပြီးတရားထိုင်နေပြီးမှပြန်ဖွင့်လိုက်တယ်။ကြီးမြတ်တဲ့အရှင်ကြီးမိန်းကလေးကိုဖြည့်ပေးပြီးကျုပ်စီကိုလာပါလီလောလို့ကျုပ်ကဆိုခဲ့ပါတယ်။မွေရောက်ကြီးကလည်းကြောက်တောင်းဆိုလိုက်တဲ့စကားကိုနာခံလို့တဲ့ဟန်နဲ့ပဲထောင်ထားတဲ့ပပင်းကြီးကိုတဖြည်းဖြည်းနဲ့အောက်ကိုရွေလျားချပြီးဆင်းခဲ့တယ်။ပြိတဲ့အားလုံးကအသက်ကူတောင်ရေရေနဲ့မရှူရဲကြပဲစောင့်ကြည့်နေကြတာပေါ့။အဲ့ဒီနောက်မွေရောက်ကြီးဟာတပတ်ချင်းပြန်ဖြည့်ခဲ့ပြီးမိန်းကလေးစီကနေဆင်းခဲ့ရကကျုံနဲ့ငါးကိုက်กว่าမှာပဲရက်သွားခဲ့ပြီးသူ့ရဲ့ပပင်းကြီးထောင်လိုက်တယ်။ဒါပေမဲ့ကျုံတိုင်တည်တဲ့စကားတွေထမှန်မလို့ထုတ်ခင်အချိန်လေးမှာပဲမွေရောက်ကြီးကပြန်လဲထွက်ခရင်ဆော့ဆော့ကလိုပဲမိန်းကလေးကိုပြန်ရစ်ပတ်ခဲ့တယ်။ပရိသတ်စီကဟော်ကနေဆိုပြီးအတန်တွေတခဲနဲ့ပဲထွက်လာတယ်။ဒီနေရာမှာပဲခမရကကျွန်တော်ကိုမေးချင်နေမယ်။မိန်းကလေးကလုံနိုင်ပါရဲ့နဲ့ဘာဖြစ်လို့ထွက်မပြေးတာလဲလို့ပေါ့လေ။ကျုပ်စိတ်ထင်တော့မိန်းကလေးရဲ့စိတ်ထဲမှာစိတ်ကူးရင်ဆန်ဆန်လုံးရမှာကိုကြောက်လွန်းလို့ပဲဖြစ်နိုင်တယ်။ပြီးတော့
တလဝေရပြပြမူရောက်တီးရှာပြီးတော့လိုက်လာနိုင်မယ်လို့အစွဲရှိနေလို့လည်းဖြစ်နိုင်ပါတယ်ကျော်လေတရားထိုင်တယ်လို့မျက်လုံးတွေကိုမိတ်လိုက်ပြီးရှိဝါရဲ့အမိနာမကိုပဲတိုင်တင်လိုက်ပြီးတယ်ကျုပ်စိတ်တဲ့တကူတတိတွေဝိညာဉ်တွေဝင်ပူးကလာတယ်လို့ခံစားလိုက်မိရကနေကျေလောင်တဲ့အတန်နဲ့ကြည်မြတ်တဲ့အိုးရှင်ရေမိန်းကလေးကိုလှုပ်ပေးပြီးကျုပ်ရှိတွားလာပါတော့ကျုပ်အတန်ကြားတယ်ဆိုရင်ပဲဗပင်းကြီးဟာမြေပေါ်ကိုပြန်နေဆင်းချလာခဲ့ပြီးငွေကြီးကလည်းကျုပ်ရှိကနေတွေ့ရွေ့နဲ့တွားလာခဲ့ပြန်တယ်။ခုနကကြကြော်မှရက်သွားပြီးဗပင်းထောင်လာခဲ့ပြန်တယ်ပေါ့ဗျာ။မိန်းကလေးရဲ့အဖေကသမီးကိုကယ်တင်ဖို့လှုပ်တယ်။ကျုပ်ကကျွန်တော်အမိန်မပေးမချင်းတယောက်မှမလှုပ်ပါနဲ့လို့အမိန်လမ်းပေးလိုက်တယ်။ကျုပ်ကဗပင်းထောင်နေတဲ့မွေရောက်ကြီးကိုကြည့်လိုက်ရင်မင်းကလေးကိုဘာဖြစ်လို့ပြန်လွတ်ပေးဖို့ဝင်လေးနေခဲ့တာလဲအရှင်ရဲ့လို့မိကုံထုံးမိတယ်။ကျုပ်ကမူရောက်ကြီးစီကအပြည့်ပေးတဲ့အာယုံထဲမှာကြားလာရမလားဆိုတဲ့စိတ်နဲ့မျက်လုံးဆောင်ကိုခဏပြန်မိတ်ထားခဲ့တယ်။ကျုပ်မျက်လုံးတွေကိုပြန်လဲဖွင့်ကြည့်လိုက်တော့မင်းကလေးကိုကိုရစ်ပတ်နေခဲ့တာတွေ့လိုက်ရတယ်ဆိုပါတော့။ကျုပ်ကိုယ်တိုင်အตาရထားခဲ့ပြီးမင်းကလေးရဲ့မိဘတွေနဲ့ခလန်းလန်းမှာတိုင်ပင်တဲ့သဘောနဲ့စကားဆိုခဲ့မိတယ်။ပလူဝိတန်ဟာမူရောက်စီကတုံ့ပြန်ဖြစ်ပြီးမင်းကလေးရဲ့အလအာယုံပေါ်စွန့်လန်းခဲ့မိလို့ပြီးခဲ့တာဖြစ်နိုင်ကြောင်းမွေရောက်ကြီးကိုညောင်မုတ်စိတ်ပင်ကြီးစီအေးအေးသာသာနဲ့ပြန်လဲသွားစေချင်လို့ရင်မွေရောက်ကြီးပေါ်တက်ဖို့အနေရပြုဖို့ဘာမှမတွေးသင့်ကြောင်းတတိပေးလိုက်ရတယ်။သူတို့လည်းကြောက်တတိပေးသလိုနေကြည့်ပါမယ်လို့ကတိပေးခဲ့တယ်။ကျုပ်စောစောကနေရာကိုပြန်သွားပြီးတရားထိုင်လိုက်ရပြန်တယ်။ပါဇက်ကနေရှီဝါဆိုတဲ့နာမည်ကိုအကြိမ်တစ်ထောင်မကရွတ်ဆိုလိုက်တယ်။အဲ့ဒီနောက်ကျွန်တော်တို့ကလည်းတင့်ကိုအနေနဲ့မပေးပဲအတင်ကလေးကျွန်တော်ကိုပြန်မပေးပဲတင့်ပင်ရှိရာကိုကြွားမြန်းပါတော့လို့မြစ်တာရက်ခံလိုက်တယ်။အဲ့ဒီခါရောက်တော့မှပဲမူရောက်ကြီးဟာကျုပ်ကိုနှုတ်တွေဖော်ရီတောင်ဆက်ပြီးညောင်မောင်းစိတ်ပင်ကြီးရဲ့အမြင့်တွေအောက်တွင်းပေါက်ထဲကိုတန်းဝင်ပြီးတခါတည်းပျောက်ကွယ်သွားပါတော့တယ်။လူရီစီကအစိတ်သက်သာရရသွားတဲ့ရင်းချတံတွေထွက်လာခဲ့တယ်။မိန်းမနှစ်ယောက်ကမိန်းကလေးကိုဝေးဖန်ရင်ကစိတ်မထိန်နိုင်တယ်လို့ငိုမိတယ်။မိန်းကလေးရဲ့မိဘတွေကတော့ဘာပြောကားမလဲ။အနေတွင်းတွေကနေလွမြောက်ခွင့်ရခဲ့တဲ့သမီးဖြစ်သူကိုဖတ်လိုက်နန်းရှုံလိုက်နဲ့အဖြစ်သေးနေတာပေါ့ကျော်လေအဲ့ဒီချိန်ခါရောက်တော့မှမွေစိတ်ပရင်ဆိုတဲ့ဘွေသူကြီးရလိုက်တာပါပဲမွေစိတ်ပရင်ဆိုသူကသူ့ရှိလျားသောအဖြစ်ပြက်အတွေ့အကြုံတွေကိုဒီနေရာသို့အရောက်မှပဲနေကုန်ချော်လိုက်ပါတယ်အေးပြောင်ခင်ဗျာပြောပြတဲ့အဖြစ်ပြက်ကတော့တိတ်ကိုမှစမ်းကြည့်ပြီးဂမ်မရဆန္ဒပဲပြောင်ခင်ဗျာရောက်သွားခဲ့လို့သာကောင်းမလေးကန်ကောင်းသွားရတဲ့သဘောပါပဲလားပါပဲပြောပြောအခုကြားရတဲ့ဖြစ်ပျက်တိုင်းဆိုရင်တော့ငွေတွေတွန်တန်ပေးတိုင်းကိုဘက်ကလေချွန်တန်ပြန်မပြုတ်သင့်ဘူးဆိုတဲ့သင်ငန်းစာကိုတော့ကျုပ်အပြည့်ဝရလိုက်ပြီလေဒါလည်းမှန်နေပြအေးဒီလိုဘကြောင့်ဖန်တီးလာရတယ်လဲဆိုတဲ့အကြောင်းတစ်ခုခုလဲကျုံနောက်ကြမှာပဲအဖြစ်ရပြီးတော့သဘောပေါက်ပြီးတော့တယ်အဲ့ဒီတော့မှမွေရောက်ကြီးကမိန်းကလေးပေါ်ဘကြောင့်တွေ့တာတယ်လို့ရစ်ပတ်ထားတာလဲဆိုတာပါကျုပ်လဲစိတ်ထဲမှာရှင်းသွားခဲ့တာပဲဆိုပါတော့ဗျာဦးဟုတ်လားဘာကြောင့်လဲဆိုတော့ကျုပ်ကိုရှင်းပြစမ်းပါဦးဒီလိုပြကျော်လေးမိန်းကလေးကိုကဲတင်နိုင်ပြီးတော့မှပဲသူ့ရဲ့မိဘတွေကိုမိန်းကလေးရဲ့နာမည်ကဗားတဲ့လေလို့မေးချင်လိုက်မိတယ်သူ့မိဘတွေကနာဂါစွန်ဒရီဖြစ်တဲ့အကြောင်းပြောတော့မှကျုပ်ရဲ့ပါးစပ်ဟောင်းသားဖြစ်သွားတော့တယ်နာဂါဆိုတာကမွေမာလေးစွန်ဒရီဆိုတာကတော့လှတဲ့ဆိုတဲ့အဓိပ္ပာယ်မဟုတ်လားနှစ်ခုပေါင်းလိုက်ရင်လှတဲ့မွေမာလေးရေပေါ့ဒီတော့အဖြစ်အရှင်းနေပြီမူရောက်ကြီးကလာတဲ့မွေမာလေးပေါ်မှာကြည်သွားတာနဲ့အခုလိုငကားစွန်တရီကိုအချစ်တင်ကေတာတွေလာပြတဲ့သဘောဆိုတာတွေးလို့မရတော့ဘူးလားမိန်းကလေးကလေးပြန်ချုံပြခဲ့တော့ပူခိုက်သွားတော့တာပေါ့ထို့သို့ဆိုရင်မွေစိတ်ပြင်ကြီးကစကားကိုနှီးကောင်းချောက်လိုက်ပါတယ်တောင်းနေတောင်းသည်လွမ်းဖွယ်ရာတေးပင်တီဘယ်နေရာကိုပဲကြည်ကြည်ညို့ညို့မိုင်မိုင်အုံအုံဆိုင်ဆိုင်မျိုးကိုမြားကရှက်တန်းလျက်ရှိနေတော့သည်တပတ်ရှုနဲ့ကြောက်ရှိမှာတော့တောင်ကပယံကိုကွိကွိဝိုက်ဝိုက်ဖောက်လောက်ထားသောလမ်းကလေးတစ်ခုထိုခိုင်မှာမြင်းခွာတန်တို့ကသူ့နားထဲတွင်တက်တက်ကြားလိုက်ရသလိုအသေးညံကဖြစ်ခနဲ့တတိပေးလာပါတယ်တေချောင်းအောင်မြင်းပြင်ကိုနားနဲ့ကတ်ထောင်လိုက်သည်ဆိုရင်ပဲဟောနောက်မှလိုက်လာသည်မြင်းခွာတန်တွေပါလားသို့တော်မြင်းခွာတန်ကတိတ်မစိတ်လားကျဲပါလာသည့်ခွာတန်တွေကိုထောက်ချင်၍ရန်သူတိတ်များပုံမပေါ်အလွန်ဆုံးရှိမှ၃လရောက်လီတူတဲကနားစီကိုလျက်တပြက်ထွင်းဖောက်လာသည့်တတိပေးနှူးစော်ချက်ကြောင့်လူလင်ပြူဆက်ခနဲ့ထား၍ရန်လိုက်ကမေးကြောမြထောင်ကလက်သေးကိုကြက်ကြက်ပါအောင်စုပ်လိုက်နဲ့တောင်ကပရံအကွယ်သို့လျင်မြန်စွာပြေးသွားပြီးမျက်စီကိုရှင်းရှင်းထား၍ပဝင်းချင်းကိုကြည့်တော့ခါခ
ခပန်းစုံမှာရှာရှာပါပါပေါင်နေတော့တစ်ပင်တစ်ပင်နွေကျူးတစ်စကိုခောက်ယူပြီးတစ်ပင်တွင်ချိလိုက်ကကြံတစ်စကိုကင်၍ကြောက်ကမှုအစုံအကွဲတွင်ဝင်ရောက်နေရာယူလိုက်ပြီးအသင့်အနေထားကိုပြင်ဆင်လိုက်တယ်။တဖြည်းဖြည်းနီးကပ်လာသောမြင်းခွာအတန်းတွေကိုနားဆွရင်အသာရချိလိုက်တဲ့အခါရှေ့ဆုံးမှလက်နက်ဓာတ်သမားဝစ်ဆောင်နဲ့ကသူ၏လူနေရောင်ကိုအရှိတူကြော့တက်ခိုင်းလိုက်သည်ကိုတွေ့ရတယ်။ရှေ့တူသာမဲနေသောဓာတ်သမားများမှရုတ်တရက်ထွက်ပေါ်လာမည့်အန္တရာယ်ကိုမမြင်မိချေ။အရှိန်နဲ့နှလားခဲ့သောအမြင်တွေမှာရုတ်တရက်ထွက်ပေါ်လာသည့်အန္တရာယ်အတားအဆီးကြောင့်ဝယုံသုံးကဖြစ်သွားခဲ့ပြီးလူရောမြင်ရောပါတဖက်ကြောက်တဲ့သူကြာသွားလေ၏နောက်ဆုံးကြံ့နေသည့်ဒါသမမှာသူ့လူနေရောင်နှင့်အဖြစ်ဆိုးကိုတွေ့လိုက်ရသဖြင့်ဒေါသအမျက်ချောင်းချောင်းထွက်ပြီးဖီလီယင်ရန်သူတော်လူလင်ပြူအားဆူဆူဝါဝါကြည့်လိုက်ပြီးတေပီရော့ဟဲရာမညာအရင်အဆိုင်ကောင်ထိုသူကျင်းဝါလျက်ဓာပြေတရကြံခေါက်လိုက်ထိုးလိုက်တွက်လိုက်ဝင်ရောက်တိုက်ခိုက်လေတော့သည်လူလင်ပြူမှာလေရန်သူတော်ဒါသမကိုသူ့လက်စွဲတော်ထားဖြင့်အကွက်ကြက်ကြပြန်လေခုခံ၍တိုက်ခိုက်လေတော့ကြောင်းတန်တန်ချင်းထေတန်ချွင်ချွင်နဲ့မီးပွေများထွက်လာသည်မီးရောင်တွေတလက်လက်ဖြစ်နေသောမီးပွေများကကြောက်ခမန်းလိလိတိုက်ရိုက်ခိုက်ရေကြွေဝအချသူတွေပေမို့တဦးနဲ့တဦးအလေးအငိုက်ဟာခွက်ကိုမပေးလျင်သူစားစတဲ့အသက်ကိုထက်၍ပုံများသည့်ပွဲတွင်မကြသေးမီတေသက်လာပါသောလူလင်ပြူ၏ဓာတ်ကြောင့်အောက်တွင်ရန်သူဓာသမခမရတစ်ချက်အမားနှင့်အာကနေအောကကားကနေတဖက်ကြောင့်အတွင်သို့ထိုးကြပြီးသွားလေတော့သည်တဖြည်းဖြည်းမြင့်တက်လာနေသောနေရာလေးပူလိုက်သည်များကျဲတောက်တောက်သူညီနှံကိုမိသည့်အရက်ကအနံ့ခံ၍ခြေကောက်လာသည်မသိလင်းတာနှကောင်ကောင်းကင်တွင်ဝဲ၍နေရာမှချောင်းအတွင်ထိုးဆင်းသွားပါလေလူလင်ပြူမှတောင်ကပန်းအကွယ်ကိုမိလျက်ခိတအမောဖြေလိုက်တယ်ပြေးရလွှာရပုံရရင်ဆိုင်ရနဲ့သူရဲ့တကူလုံးမှလည်းပုံးပဲ့ရသွေးစတန်ရများနဲ့တကောင်သေးတာကြမ်းရှိနေတော်သည့်မင်းညိုကြီးကိုအသာချောမြူရင်ရှိသည်မြခွန်အားကိုစူးစီး၍မင်းကုန်းဒီဘောခုံတက်ကဖဏောင်းတစ်ချက်ဖြင့်မင်းတင်ပါကိုပေါက်လျက်ဇက်ကျူးကိုနှင်လေတော်သည်စောစောကကဘာပြတ်မတတ်စူတန်အော်ဟစ်တန်ဓာခောက်တန်များထွက်ပေါ်လာခဲ့သည်အန်ရဲ့ကမှုဆုံးလေးမှာတော့ယခုမူသူနဲ့ဘာမှမဆိုင်တယ်လို့တိတ်ဆိတ်ငြိမ်သက်လျက်ရှိနေတော်သည်အချိန်တို့သည်တဖြည်းဖြည်းနဲ့ကုန်မမ်းမသိကောင်းဆောင်၍လာလိပြီးလူလင်ပြူစည်းလာတော့မင်းတို့အကြီးမှလည်းတဖြည်းဖြည်းပြီးကမောဟိုက်လာတယ်လို့လူလင်ပြူလေးမှလည်းဒဏ်ရာများ၏နာကျင်ကြိုက်ခဲမှုကိုတစစ်စစ်နဲ့ထိုးစွာလာပါ၏မကြမီပြည့်ပြည့်သောဂုံလျှော်လေးတစ်ခုကိုတွေ့ရှိပြီးအာတက်တယောမြင်းဆက်ချူကိုနှင်လျာကွန်းတရာညက်ခံအကြာတွင်ရှိ၌ဇန်းရီလေးများတွင်တွင်စီစဉ်လျက်ရှိသည့်ဇန်းချောင်းလေးတစ်ခုကိုတွေ့လိုက်ရလေသည်ဇန်းရီစည်းတံများကကြည်လင်ချိုးများသောဂီတတံတစ်ပွဲစိတ်နှလုံးကိုတင်းကြုံဆွေးငင်ယူရန်နေလေတယ်ကျင်းငယ်ကလေးများ၏တာယာသောမကရဒေးတံများကအပူတွေကလမ်းလာသူကိုအေးတက်ဖြင့်လွမ်းပတ်ချီနောင်သလိုတောင်ရစွာတွန်ကျူး၍နေပါသည်စံကြောင်တဲ့တွင်ရေတဝါကြီးတောက်လိုက်ရသဖြင့်တျှောက်လုံးနွမ်းနယ်ပင်ပန်းထားသည်များတွင်မိပြောက်ကကိုရောစိတ်ပါလန်းဆန်း၍လာပါ၏လူကလည်းလန်းဆန်းလာသည်နှင့်အမျှအစာအိမ်ဝမ်းပိုက်ကလည်းတကြုံကြုံအတန်ပေးလျက်ဆာလောင်မုတ်သိပ်လာသည်အနည်းရှိရေတဖန်းပင်ကြီးပေါ်မှဘေးဘီဝဲရကိုတက်၍ကြည့်သောအခါတွင်အရှိပန်းနာမိကိုတူဦးနှင့်တောင်ရတဲလေးတစ်ခုတိတ်ကြပြီတောင်ရတဲကလေးမှရာကင်းရှင်တွေထံတွင်အကူညီတောင်းလျင်ဖြင့်စားစရာတစ်ခုခုရနိုင်လိမ့်မည်ထင်ရဲဟုသောမျှွန်လင်းချက်ဖြင့်လူလင်ပြူသည်မြင်းဆက်ကျူကိုဆွဲကတင်းလီအနာသို့တဖြည်းဖြည်းချင်းကပ်သွားပါသည်။ခြံစည်းရိုးပြီးမှတောင်ရတဲတွင်သို့အသာရကဲခတ်လိုက်ပြီးနောက်ရာကင်းရှင်တို့အတန်ခတ်အောင်အောင်နဲ့ခေါ်လိုက်ပါသည်။မကြမီတဲအတွင်မှကင်းလာတကားပွင့်လာပြီးရာကင်းရှင်ဖြစ်ရန်တူသောတောင်သူဦးကြီးတယောက်ထွက်လာကမင်းတစီနဲ့ခရီးတဲ့ဖြစ်ရန်တူသောလူလင်ပြူကိုခြေဆုံးကောင်းဆုံးလ ీల အခဲခံနေထို့နောက်တောင်သူဦးစီမှဟေ့တငယ်ဘာများအလိုရှိလို့လဲကွယ်ဒီလိုပါအဖရေကျွန်တော်မျိုးဟာတောထဲမှာတောဆောင်တွေနဲ့တွေ့ပြီးအဖော်ကွေးလာခဲ့တဲ့ဒုက္ခတွေပါတောထဲမှာမျက်စိနဲ့လမ်းမနေတာသုံးရက်ရှိနေပြီမို့ဈာစရာတစ်ခုခုရှိရင်အနှဲငယ်များပေးဖို့တောင်းပန်ပါတယ်ထို့ကတောင်သူဦးကြီးကစိတ်မကောင်းဖြစ်သွားဟန်နဲ့အော်တော်ကြောင်တွေတစ်စက္ကန့်ထားလို့မျက်စိလေလမ်းမလာတဲ့ဒုက္ခတွေကိုဒီတငယ်တင်ရတွေလည်းရလာတယ်လို့ပဲကဲကဲကဲလာတဲဘော်ကတန်အနာကိုဖန်ရင်လေးဆေးပြီးစိတ်မြေဆောင်အောင်ရတာပေါ့ကွယ်ထို့သူပြောပြီးတဲနောက်သို့လမ်းကြည့်၍လုံမကြီးဒီမှာကွယ်တော်ထဲမှာအဖော်ရင်းနဲ့ကွင်းလာပြီးဒုက္ခရောက်လာတဲ့ဧည့်သည်ကိုစားစရာတစ်ခုခုစီစဉ်ခဲ့ပါအောင်ကွယ်ဟုလမ်းပြော၍လူလင်ပြူ၏တန်ရာများကိုစိတ်မြေဆောင်ဆေးပြီးတဲ့နောက်မကြခင်တွင်
ရှုံးပြန်စီတစ်ခုတွင်ထမင်းနှင့်စားစရာအတူဟင်းလျာတစ်ခုထည့်၍လုံမပြိုလေးတူရောက်ရှိလာပါသည်။တရားမောင်ကြီးနှင့်အဖအားတို့ပြောနေရကြလို့စားစရာအဆင့်သင့်ပြင်ဆင်ပေးပါပြီ။တော်ထဲမှာဖော်ရင်းတဲ့ကွင်းလာတဲ့မောင်ကြီးခင်ဗျာအရန်စာနေရောမယ်။ဖြူငါစွာဆက်ဆံလာတော့ဂျီတော်သူလုံမပြိုလေးယူလာသည်ထမင်းဟင်းများကိုလူလင်ပြူမှာဟန်ပင်မဆောင်နိုင်မဲစားပြီးမှလုံမပြိုလေးကိုကရုပ်ပြူမိလိုက်ပါတယ
ူလုံးမပြူမဖြစ်ရှင်းနေတလူလူခေါင်းလေးကိုငောင်း၍စိတ်စိတ်နေရင်မိန်းကလေးတို့အိမ်ထိထိန်းချုပ်လိုက်ရပါတယ်လူလင်ပြူသည်ဂျီရောသူလုံးမပြူကိုဂျေစုတင်သောမျက်လုံးနဲ့ဂျေစုပါပဲနှမရဲ့အခုလိုဒုက္ခရောက်နေတော့မှအကူအညီပေးတဲ့အတွက်တစ်ချိန်မှာအဖနဲ့ဒီကညီမလေးကိုဂျေစုတုံ့ပြန်ခွင့်ပေးနိုင်ပါစေလို့ဆုတောင်းပါတယ်။ဥကွယ်လူကလေးရဲ့ဒီလောက်ထိပြောဖို့မလိုပါဘူးကွယ်ဟုလက်ကပြ၍အဖတို့ရာမညသားတွေဟာစီလုံးနဲ့ချစ်ခင်တဲ့သစ္စာရှိတဲ့ရီမွန်နဲ့မျိုးကုံကိုစောင့်ထင်းကြတက်လွန်လို့မုန်တဲကလေးလို့ခေါ်တာကွယ်။အခုလိုကိုနဲ့မတိကျွမ်းတော့လဲခရီးလမ်းကြောင့်တဖြစ်ဝင်ရောက်လာသူကိုသမီးအရင်ကြွေးရလေးရှိပြီးအဲ့တဲကအိမ်မှုကိစ္စဝင်လာရင်အိမ်ရှင်စက်တရီကိုထိခိုက်တဲ့ထုံးစံရှိတယ်။အလွန်ရင်းနေတဲ့အဲ့တဲဖြစ်မှသာမိမိတို့ကိုမိမိအိမ်ရှင်လို့ခွင့်ပန်ပြောပြီးဗျာကြီးရကိစ္စဝင်လုပ်လို့ရတယ်။ပလိငါးပါမှာအဲ့တဲကိုပြုစုတဲ့အထတီပလိကိုများစွာဂရုပြုကြရတယ်။ဒါကြောင့်လူကလေးအဖော်တွေနဲ့မတွေ့မချင်းဒီတောင်ရမှာနားခုနိုင်ပါတယ်။တိုင်းပြည်အရေးပေါင်းတဲ့ကြေးခံတယ်လို့အခါမျိုးမှာတော်ရီလျှောက်သွားနေရတာအန်ရီထူပြောလာတယ်ကွယ်ယူသားစွာကြီးတော်သားတို့ဤဇယိုက်ကိုလိဟာပြလိုက်တော့အဖိုးအိုကြီးစိတ်ရင်းမှန်ကိုတိလိုက်ရသည်ဆော့ဆော့ကကြီးလေးနေသောလူလင်ပြိုကြီးမျက်နှာမှာတစုံတရာအကြောင်းအရာကိုဖြစ်လေးနှစ်စွာတွေးတော်ရင်လူဝတ်မှုနဲ့မိမိနောက်ကြောင့်ရစဝင်ကြောင်းဤတောင်ရရှင်မိအဖိုးခမတောင်ဝင်ပေါ်မှာစိုးရိမ်နေမိတယ်ထို့ချိန်တွင်ကြုံကြုံလေးထိုင်လျက်အဖိုးအိုတို့ပြောစကားကိုနားထောင်နေသောလုံမပြိုလေးမှာဟုတ်သားမေအောင်ကြီးရဲ့တော်မီလောင်တော်ကြောင်လက်ခမောင်းခတ်သူတွေကြောင့်ပြေးရပုံရနဲ့နေရတာမထိတ်တာမလန့်တာရှိလာပါတယ်။နှမတို့ဒီတောင်ရဟာအေဂျင်ပီဘေးမတန့်တဲ့အရင်မို့မောင်ကြီးပြတလောက်နေပါလေဟုတိုက်တွန်းလိုက်တဲ့အခါတင်းထုံသောတော်ပန်ရနန်တို့၏ပြံမွေးခြင်းအစင်းသည်စွဲမက်ဖွဲအကောင်းဆုံးဟုလူလင်ပြိုပိုင်းခြားခံစားနားလည်မိလေတော့သည်။ရီမန်းချက်ပန်းတိုင်ရှိခိအတွက်ကျွန်တော်အရာတွင်အခိုက်အတန့်ခွန်းခုဖို့ရန်ဆုံးဖြတ်ချက်နဲ့ကဲပါလေအဘနဲ့ဒီရနှမဆန္ဒအတိုင်းသာရှိပါစေလေဟုဂတိပေးလိုက်မိပါတယ်။ဤသို့ဖြင့်နှွေမိုးဆောင်တို့ရလာတို့ကူပြောင်း၍လာချေပြီးတောင်သူကြီး၏ရာထဲတွင်လူလင်ပြိုရောက်လာမှကျူးစားကြံစားမှုကြောင့်ဘူးပယုံတခွာပဲပြောင်းများခါတိုင်းနှင့်မတူသည့်နှစ်တွင်ပူဖြစ်ထွန်း၏ရတုကြံမြင့်လာသည်နှင့်လူလင်ပြိုနှင့်လုံမပြိုတို့ရင်ထဲမှငုံရှိုးနေသောနှလုံးသားအတိတ်အပွင့်သည့်အဆုတ်အခဲပမာကြီးထွားပွင့်လန်းလာခဲ့လေတော့သည်တင်းထုံသောတောပန်ရနံ၏မွေးပြန်သောအနံ့အရသာအစင်အားတရှိုင်မမတ်နန်းကျူမဝနိုင်ချစ်စခင်စကျနာစမှုတဦးနှင့်တဦးမျက်စိအောက်ကပင်အပြောင်မခံခြင်းလောက်အောင်အကျဉ်းနာစခဲနေမိသောချစ်သူနှုတ်ဟောနေတော်မွန်းတဲ့တော်မယ်မောင်ကြီးရဲ့နားပါအောင်ကွင်နမလေးယူလာတဲ့စားမြိန်ဖွေရာတွေကိုသုံးဆောင်ပါအောင်အရေးကောင်းသောတဲ့ပင်ကြီးအောက်မှာလုံမဖြူကချစ်စပွဲအမှုရာနဲ့လမ်း၍ပြောလိုက်၏မွန်းတဲ့နေရောင်အောက်တွင်ရှင်အောင်ကကယောက်ျားပိသာသောခန္ဓာကိုယ်အချိုးစားနဲ့လူလင်ဖြူကိုဝုံဝံဆာဆာကြည့်နေသောလုံမဖြူအားအပြုံးဖြင့်တုံ့ပြန်ရင်းလူလင်ဖြူသည်ချွေးဆက်များကိုတောက်ကအနီးစန်းကြောင်းထဲမှရေနှင့်ချိုးတန်းစင်ပြီးလုံမဖြူအသင်ပြင်ထားသောထမင်းနှင့်စားမြိန်ဖွေရာများကိုနှုတ်အတူတူစားတောက်ကြလေသည်ဒေါ်ဒန်စီမှာဂျိုးကူတန်လေးတက်တဲ့ကြားနေရသည်ဂျိုးကူတန်လေးသည်ရင်ကိုဖြင့်လွမ်းတသတာကျွန်းတမြများဖြင့်အောင်ကူချွေး၍နေပါတော့တယ်။ရတော့ဆက်ရှိသိပင်ကြီးအောက်တွင်လူလင်ပြူတို့ချစ်သူနှစ်ဦးသည်ဖထားရမှလုံမပြူကလေးကရှဲ့ရွံ့တောင်းလုံးညာချစ်သူနှင့်ရင်ခေါင်တန်းချင်းအပ်၍တာယာမှုမှမိန်မိုးသည့်တပွဲမဆုတ်ခင်ကညွတ်ချင်သည့်ပန်းကလေးဖြင့်လူလင်ပြူ၏ရင်ခွင်ကျဲကြီးတဲ့တွင်ခူဝင်မိတွေ့နေလိုက်ပါတော့တယ်။နမလေးရဲ့ချစ်သူနှင့်ကွေးကွင်းရခြင်းဟာစင်ရလာတယ်။ဟောဒီကမောင်ကြီးရဲ့ဒေါ်ဘန်စပယ်လေးနဲ့ချစ်သူတို့ဘဝချစ်တီးတည်ရတာဟာချမ်းသာဒုက္ခပါပဲကွ။ဒါပေမဲ့နားရှိလို့သာကြားရတဲ့မောင်ကြီးရဲ့တနေ့များမှာအချစ်ကြီးလို့ယုံခဲ့ရတဲ့ဒီရနှမကိုတနေ့သားမောင်ကြီးစိန်ကသွေးဖေးမကူဖြစ်ဒီရနှမတွေးလို့ကြောက်လာတယ်ကွ။အော်ချစ်တဲ့နှမရဲ့တနေ့သားဆိုပေမဲ့သွေးဖြူရိုးတဲ့ထုံးစံမရှိပါစာနေ။ယောက်ျားမောင်ကြီးဟာဖြစ်ဇာတိအဖြစ်တန့်စင်မုံမြတ်သူပါ။
Namali po tisa, tupi paulo, nisi onga abiamakanai onyu, nija dainti name duwakwe. Namali yo mabi, mounti ye. Malu yo damu at the Satiago, goza yonji me dulu, a drinks a gati we may. Chiso home piaro, Namali than the Azagago, sumidaba, quilopa mounti. Lady Gali Pedro in Yeni, they say Nay the Mune do, written lady relay, and not Lumpianilia Shibare, Lulin Beauty, Loma Bulea, Jinguin Tama, Sway Payri, Ninetin Sanga, Gema Namae, Mayonari Bepe Talu, Namaline Mounty Doye Tikila, Daya Pian Pupu Yeti Bare, Tanet Namaligo, a Tita Depe, Azani Yaldari, this Adia, Dimare, Jasmine Pomiali to Coop Yoya Ome, Loma Buma, Jinguin Tama, Lule Taga, ပြေရောနေတော့ဇန်ဝင်များကိုစူးစိလိုက်ပြီးဘလို့ပုံမြင်များလေးမောင်းကြီးရဲ့ဒီလိုနှမရဲ့တကားလုံးကဟန်တာရီထင်းတဲ့ကိုအုပ်ချုပ်ခဲ့ရတယ်။မိုးမင်းသူရှင်တကရွှေပီမှာလက်ရုံးတစုလိုအားထားရတဲ့သူရဲ့ကောင်တမင်တော်ရမဟာသူရဲ့ခမဲတော်မရှိတော့တဲ့နောက်ပိုင်းမှာမာစီမာသွေးပီပီအညမခံပဲရဟန်းဝင်းနဲ့ကိုရောင်ဖြောက်ပြီးညစင်ညတိုင်းရောင်းဝင်းကြီးတမင်အောင်မှာမေတ္တာကမ္မထံစီးဖြန်းနေတော့တညမှာ ရောက်လာပြီးအိမ်မက်ပေးတယ်အသင်ရဟန်းမနေ့မူတော့အလင်းရောက်ပါကမြစ်စိတ်သူသွားပါလိမြစ်တွင်းမှာမိချောင်းတစ်ကောင်တွေ့ရပါလိမ့်မယ်မထိတ်လန့်နဲ့မိချောင်းကိုစီပြီးမြစ်အနောက်သူသွားပါလိတနည်းအားတွင်ကင်းရင်ပင်ကြီးတစ်ပင်တွေ့ရလိမ့်မည်ကင်းရင်ပင်ပေါ်တွင်ဇင်ရောငှက်များဝဲပြန်နေလိမ့်မည်တေချာအောင်ဦးတောင်းတွန်တန်ကြရပါကထိုရက်တွင်မိချောင်းပေါ်မှဆင်း၍ကင်းရင်ပင်စီသွားပါကင်းရင်ပင်မှအရှိသု
ာလူပရိသတ်တွေကရဟန်းတော်လေးစိတ်ပေါ်သွမ်းတရားကိုထင်ပြီးဝိုင်းတာကြဆွဲကြနဲ့အကြံတော်ပြည့်ရရှာတယ်။ဒီလိုနဲ့တတိယကျင်းသူတော်စင်ပုဂ္ဂိုလ်ကြီးရောက်လာပြီးအိမ်မက်ပေးတဲ့ခါမှာတော့ရဟန်းတော်ဟာဒီတခါတော့ဘလို့ပဲအတားစီအဖြက်အကြံတော်အပြည့်မခံနိုင်တော့ဘူးဟုဆုံးဖြတ်ချက်နဲ့လူတွေအလက်မှာမျက်စိကိုဆင်းနေဆိုရင်ပဲမိချောင်းကြီးကကန်းဆက်ရောက်လာပြီးကြောခင်းပေးတဲ့နဲ့ရဲရဲရင်ရင်မိချောင်းပေါ်ကိုခွာစည်းတယ်ဆိုရင်ပဲလိမ့်မြန်စွာမြင့်အနောက်ဖက်ကိုမိချောင်းကြီးစုံလေပြီးတနည်းအားတွင်ကင်းရင်ပင်ထက်၌စင်းရောငှက်ဝဲပြန်နေပြီးဥတော်တွန်တန်ကြသဖြင့်ပိစာအညွန်းအတိုင်းကင်းရင်ပင်အရှိ3000အကွာမြေအနက်3000တူသောရွှေပေလွာကိုတွေ့လေ၏ရွှေပေလွာကာရာ3ပုတ်ကိုနေမကုံပြီးအရကျက်ပြီးပြန်မြုပ်ခဲကမိချောင်းစီပြီးပြန်တော့လမ်းတွင်မိုးတက်လေပြန်တဲ့တို့၏မနေ့အသက်လူပြီးပြန်ခဲ့ရသဖြင့်ရွှေပေလွာကာရာ3ပုတ်အနက်တကာရာသာမှတ်မိလေတော့၏ရွှေပေလွာကာရာ3ပုတ်ကပထမရှိန်းစာရပူမောက်ကိုပြောက်ကာရာဒုတိယဓာလန်တနတ်ထိုးပြစ်ခေါက်လေမိမကူကြီးမခတဝရနံပြီးတဲ့ကာရာတတိယကာရာကချီကျိုးလက်ကျိုးဓာလန်တနတ်တရားရပါကရေကိုမမ်းမုတ်ထွေးလေတော့ပကတိအတိုင်းပြန်ဖြစ်ပြီးစပါပဲပြောင်းမှုဖေယုံတခွာစိုက်ခင်းအားမှန်၍ဖြန့်ပတ်ပါကလည်းစင်ရီစပါတိုးပွားတီးနံဖွင့်လေပြန်တဲ့ဂါရာတို့များပင်ရန်တော်ဟာတတိယဂါရာကူသာမှတ်မိပြီးနောက်ထူးဆန်းစွာညောင်တပင်ကျောင်းကတည်င်းအစာနာမြုပ်သွားလေတော့သည်မြို့သူမြို့သားတွေဟာရုတ်တရက်ပျောက်သွားတဲ့ရန်လေးတို့အနှမျောတတကြီးကွေးကြရလေတယ်ကဲနမလေးစကားပြောကောင်းနေတာနဲ့နေတောင်အတော်ဆောင်းသွားပြီ။ဂျန်နဲ့ရာခင်ကိုဆက်ပြီးတော့ရှင်းထားနေတော့မောင်ကြီးဟိုဘက်ရှူလေးထဲမှာနှက်ကညို့ထောင်းထားတာသွားယူအောင်မယ်။မကြမီရှူကလေးအတွက်မှလူလင်ပြူရောက်လာပြီ။လက်ထဲတွင်ခြေပေါက်တစ်ကောင်ပွေလာ၍လုံမပြူကိုကမ်း၍ပေးလိုက်ပါတယ်။ခြေပေါက်ငယ်၏ဦးကောင်းနှင့်အမွေးမြေမှာကိုလုံမပြူကပုတ်တက်နေချိန်တွင်ခြေပေါက်လေးမှာတနာစပွဲမျက်လုံးလေးရဲ့အကြောင်းသားနဲ့အသက်ပေးမှလှုပ်ရန်တောင်းပန်နေတဲ့ကဲ့သို့ကျင်းနေတယ်။ဟဲချင်းငယ်လေးရောအယောင်သွေးဆုံဆုံနဲ့ချစ်စရာလေးပါလား။ချင်းနှချောင်းလေးတွင်တွင်ကျိုးလိုပါလား။ဟုတ်တယ်နှမလေး။နှင်းတက်အဖြုံမှာလွတ်ထွက်သွားလို့မိရလက်ရိုက်လိုက်ရင်ချီကျိုးသွားတယ်ထင်ပါကွယ်။တနာစရာမောင်ကြီးရဲ့ချီကျိုးကြီးနဲ့အစာဘလို့ရှာတော့မလဲ။မောင်ကြီးတော့ဝတ်လိုက်မှမကြောက်ဘူးလား။နှမလေးရသူ့ကိုပြန်ကောင်းစေချင်လို့လား။လုံမပြူမခေါင်ကိုအသာရငိမ့်ပြလိုက်ပါသည်။လူလင်ပြူသူအနည်းရှိရေတကောင်းမှရေကိုယူလိုက်ကမန်း၍ငုံကချီပေါက်လေးအားတိုက်လဲတိုက်ပြန်လေပြန်တင်နဲ့မယုံနိုင်စရာအကောင်းပကတိနဲ့ချင်းငယ်လေးတီရှူကလေးတဲ့သူခုံပေါက်ပြေးလွှာပြောက်ွယ်သွားတယ်။ထိုအဖြစ်ကိုလူလင်ပြူမှာခ
ခါထောက်ရီမောင်းတဲ့နေမိစဉ်လုံမပြိုလေးမှာတစုံတရာကိုစဉ်းစားပြီးအံ့ဩမင်းတဲ့စွာနဲ့ထူးဆန်းလာချီလားဟင်ဒါဆိုရင်မောင်းကြီးဟာဟိုဟိုရှင်ပြိုဖြစ်တဲ့ထို့သူပြောရုံရှိသေးလူလင်ပြိုမှာဟုတ်ပါတယ်နမလေးရေမောင်းကြီးဟာတခြားသူဟုတ်ယူလားရွှေပြိုလွန်ကာနာကိုအရာချက်ခဲ့တဲ့ဟန်တာဝရီထီးနန်းရှင်ဟာသူရဲ့ကောင်မင်းသားပဲပေါ့လူလင်ပြိုစကားကြောင့်လုံမပြိုမှာအမှုရပြောင်းသွားပြီးမှန
ောက်တင်လိုက်တော့လုံမပြိုရဲ့လက်နှစ်ဖက်ကိုအသားရဆွဲယူပြီး"အော်၊လမလေးရဲ့မောင်ကြီးဒုက္ခရောက်စဉ်ကစောင့်ရှောက်ထားတဲ့နှမတို့ရဲ့ကျေးဇူးကိုအမြဲအောင်မင်းလို့တစ်ချိန်မှာအကြံတော်သားအောင်ခဲ့မိမသားတို့ရဲ့မမျော်မှန်းဝန်းတဲ့အမြဲဆုံးနေရာထိရည်မှန်းထားပြီးသားကွယ်လူလင်ပြူ၏မျက်နှာကိုကြည့်၍လုံမပြူမှာမျက်ရည်များရွဝိုင်းလာပါ၏"မှန်လားပါနှမတို့ကြေးတော်သူဖို့ယူအားလုံး၍မိရေးစုကွင်နားမလဲသဖြင့်နောင်ရီးကိုတွေ့ရင်ရင်လေးလွန်လာပါတယ်။အိုချင်းနမအခါအခွင့်အတင်တော့ဘုံစွန်းနဲ့လူစားပြပါမှနေရာကျနိုင်မှာပေါ့ကွယ်။လူလင်ပြိုနဲ့နမပြိုတို့နှစ်ဦးသာရှေးရီးအတွက်တိုင်မရင်တောင်ရတန်းလေးစီတို့ပြန်လာချိန်တွင်နေသည့်အနောက်ရက်သို့ကွယ်ရှိုး၍ကျဲရိတ်ကမိုး၍လာချီပြီ။အချိန်ဒီကတက္ကရ914ခုနဲ့တကူးလာဆန်73ရံတနင်းကနွေနဲ့ဇေဝေးအောင်နဲ့ကရင်တကြီးနဲ့တော့ရွှေရွာသားများလာရောက်ဆက်သား၍ဘရင်နောင်မင်းတရားကြီး၏နန်းရင်ဖြင့်တွင်ဟန္တာဝတီအရေးတော်တွင်ဆက်ရှုံ၍တက်ပြောင်နေသောတမိန်တော်ရာမမင်းသားဖမ်းမိသောရွာသားများကဒုနှစ်ဖက်ကိုရိုင်းကျိုးတုပ်နှောင်လေးရှိသည့်မြင်ကွင်းကိုမရှုရက်စရာတချိန်ကဟန္တာဝတီထင်းနှံကိုအုတ်ထုတ်မင်းလုံသွားသူ၏စူဝါလုံးသောကံကြမ္မာ၏အချိန်တန်လင်းပြီးထင်းရဲ့စိတ်မကောင်းဂရုဏာတက်ရောက်သည့်အကြီးမုံသူရဲ့ကောင်းကြီးအတွင်းစိတ်တံတန်းကိုကျွန်ုပ်သိပါသည်သို့တော်အများကောင်းကျိုးအတွက်ကြိုးပမ်းနေသောချိန်တွင်တယောက်ချမ်းသာကုကျိုးမရှာလို့သည့်အရှင်သစ္စာဥထိပ်ပန်းစင်မည်အကြီးအသင်တမိန်တော်ရာမှာတင်းတီတက်ပြက်၍တင်းဆောင်နေသည်မှာမှန်၏ငါ၏သစ္စာတော်ခံယူပါကတဲ့ဟာထိတ်လျောက်စွာချီးမြှင့်မည်ဟုမိညာမောသူရဲ့ကောင်းကြီးမှာအရှင်မင်းကြီးကျွန်ုပ်သည်မဟာစီမဟာသွေးဖြစ်ပါသည်အရှင်သစ္စာဥထိပ်ထက်တင်၏အမျိုးကောင်းစား၏အတွက်သာရည်ရွယ်ပါသည်တယောက်ချမ်းသာကိုကျိုးရှာမှုအတွက်သစ္စာကိုမဖြတ်ဝန်ကြမှာအေးကြားရသည်မှာအာရဆံပါပြီတင်းတီဇာနီယောက်ျားပီတာလီစွာတင်းအားအခွင့်အရေးတစ်ခုငါကိုတော်မြတ်ပေးမည်တင်းလိုရှိရာတစ်ခုတောင်းဆိုပါအကျွန်ုပ်အားရေကြီးတော်တစ်ခွက်ချီးမြှောက်လင်ပါအရှင်မင်းကြီးအထင်နှင့်လွယ်တော်တောင်းဆိုမှုဖြစ်တော်ညာခွင့်ပြုတော်မူ၏ရေကြီးတော်တစ်ခွက်ရရှိတင်နှင့်သူရင်ကောင်းကြီးသည်ရေကိုမန်းမောက်ကဒုနှစ်ဖက်ကိုပတ်ပြန်ပြီးကုန်းထတော်လည်းနေမြေထိုင်သည်ထိုခါတွင်မိမိရှင်သခင်တို့အကျိုးပေးနေလာသည့်အဖြစ်ကိုတွေ့၍မျက်ရည်များတပေါက်ချင်းတပေါက်ချင်းယိုစီးကြလာလေသည်မောသူရင်ကောင်း၏ဖြစ်အိမ်ကိုကြည့်ပြီးမင်းကြီးမှအမောင်သူရင်ကောင်းကြီးတမိန်တော်ရာမှတင်သည်သူရင်ကောင်းပြီးပြီဖြစ်လျင်အဘဲကြောင့်ငိုကြွေးသည်အရှင်မင်းကြီးတေးရမည်ရေကိုစိုးထိတ်၍ငိုကြွေးခြင်းမဟုတ်ပါကျွန်ုပ်တွင်အစွမ်းထက်သောဂါရာရရှိထားသဖြင့်ဥပေတံမြန်အကျံနှင့်ရေကိုမန်း၍တောက်ပါတော်လဲအရှင်ဖုံကကြည်လာသည်ခံယူထားသောသစ္စာအတွက်ကျွန်ုပ်မှာအေးမလာလိမ့်ခြင်းဟုယူကျူးမရဖြစ်ခြင်းသာဖြစ်ပါ၏ရှင်တင်းရေမန်အစွမ်းထက်ခဲ့သောတင်းရဲ့ခြေတော်များကောင်းမွန်ပါကအတို့ပြုမည်နီကျွန်ုပ်အကျံစီမှာနီးရလက်နက်ဖြင့်အရှင်အားလှုပ်ကြံရန်ဖြစ်ပါသည်ဟုမကွယ်မဝှက်လျှောက်၏မင်းကြီးသည်ပြုံးတော်မူ၏သူ၏လက်တကြွေတွင်ဝစ်ဆင်ထားသောတိတ်ထိဝင်ပဒံများအမျိုးတေလက်စုပ်ကိုခတ္တာများကြည့်၍တင်ငါငါဤဖုံးကန်အစွမ်းအစာကိုမတိ၍ကြံမိမားမိခြင်းဖြစ်၏ယခုဒိုင်းလွာပေး၍ကပါစေဆိုလျင်ထား၍ကဤညီမြေတိုင်းတီစီဟုဆိုလျင်ကျူးမြေတိုင်းသာတည်နောက်ဆုံးတွင်တော့မင်းကြီးလေတိုင်းပြည်စည်းရုံးရေးအတွက်ပြုလုပ်နေချိန်တွင်သူတယောက်အတွက်ဖြင့်ကွဲပြားခြားနားမှုကိုတွေးမိသည်ဖြင့်မျက်နှာလွှဲတော်မူ၏ဤသို့ဖြင့်ပုဂ္ဂိုလ်သူပေးခဲ့သောရွှေပြည်လွှာခါရာတော်ကိုတလွဲအယူဆမှားယွင်းစွာနှင့်ပြုမိမှားခဲ့တော်၍၎င်းဖုံးကံကြည့်သောဘရင်တပား၏အစွမ်းစာကိုမယုံကြည်မိ၍ကံကြမ္မာစိုးနှင့်သာဒုက္ခရရှာလေသလားမောသူရဲ့ကောင်းကြီးရဲ့နေလုံးကြီးတီကအနောက်ဖက်ခင်တန်းသို့တရရိပ်ကြဆင်း၍နေပါ၏ချင်းငယ်လေးကိုရင်ဝဲပိုက်၍ချစ်သူလာမည်လန်ကိုမှန်းမြော်ရင်လုံမငယ်လေးသည်နမလေးရဲ့ချစ်သစ္စာဟာမောင်ကြီးတယောက်အပေါ်အူဆုံးပွင့်ခဲ့တဲ့တပွင့်တဲ့သောချစ်သစ္စာပန်းမို့ဒီဘဝဒီမြတာပါပဲကွယ်အသည်နဲ့ထက်တူချစ်ခဲ့ရသူမို့ရင်မမီးတော်မကပူပြင်းလွန်လာပါသည်ချစ်တဲ့မောင်ကြီးတယောက်လောကရဲ့ကပြောင်းဟောဒီစမ်းကြောင်းလေးကိုတက်တည်ပြုလို့သစ္စာဆူလိုက်ပါတယ်ဆိုတာမြင့်မြတ်တဲ့ပုံမှရောက်နေတဲ့မောင်ကြီးတယောက်သိပါစေလေကွယ်လေးပြတစ်ချက်အဝေးတွင်လွင်ပါသွားသောရွက်ကြည်လေးများပမာနေဥတီယာမဲ့စိတ်များကဟိုနေတီနဲ့လွင်ပါကအ
အလွမ်းပင်စင်ကျွင်းရင်နဲ့စီခဲ့ပါတယ်ပရိသတ်များရှင်ဆက်လက်ပြီးတော့လေလိုဝက်ဆန်တဲ့ကမ္ဘာဝတ္ထုဇာတ်လမ်းတွေကိုထောက်လင့်တင်ဆက်ပေးအောင်မှာဖြစ်တာကြောင့်ဖြူရီရဲ့နိုင်မဲစတိုရီချန်နယ်ကနေပရိသတ်များအားလုံးကိုစောင့်မျှော်လျက်ရှင်နေပါတယ်ရှင်ဒီကနေ့ရဲ့တင်ဆက်မှုတွေကိုနားဆင်အားပေးခဲ့ကြတဲ့တဦးတယောက်ရှင်ဒီတိုင်းကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်